Ladies and gentlemen, guys, my name is Wayne Fogulo and I'm from santigo.org. ဒီတက္ကသိုလ်မှာကျွန်တော်multiple file upload လုပ်တာကိုလေ့လာအောင်ပါမယ်နော်။ multiple file upload ဆိုတော့ကျွန်တော်ရင်သင်ခန်းထဲမှာ single file upload ကိုလေ့လာခဲ့လေနော်။အဲ့တော့ကျွန်တော်ဘာမှမပြင်တော့ဘူး။ဒါလေးကိုပဲကျွန်တော်တစ်ချက်ဖြတ်ထားမယ်။ဖြတ်ပြီးတော့ကျွန်တော်ကဒီမှာလာပြီးတော့ file တော့ file မယ် multiple from data ကိုလည်း enter တစ်ချက်ခေါက်ထားလိုက်မယ်နော်။ဒါကကျွန်တော် form ဖွင့်ဒါက form page ကျောင်းမှာ import type file ဆိုပြီးရှိရဲသူမှာလည်း file တစ်ခုရှိရဲဘောနော်ပြီးရင်ကျွန်တော်ကလာပြီးတော့ button လေးယူထားရနော်အဲဒီ file မှာကျွန်တော်ကဘာထည့်မလဲဆိုတော့၎င်း file မှာs ထည့်လိုက်မယ်ဘာကြောင့်လဲကျွန်တော်က file တစ်ခုရဲ့မဟုတ်တော့ဘူးအများကြီးဒီအများကြီးလှမ်းယူပါမှာပြီးရင်နောက်က array ဖြစ်ကြောင်းသိအောင်လို့ unit data အများဖြစ်ကြောင်းသိအောင်လို့ array ကိုကျွန်တော်ထည့်ထားရနော်အများဆုံး array ပေါ့ဗျာနော်ပြီးကျွန်တော်က file အများယူလို့ရအောင်လို့ကျွန်တော်က multiple ဆိုရဲ mu and tmpn multiple ထည့်ထားလိုက်မယ်နော်အဲ့တော့ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ဒီတစ်ချက် file ကိုလာတော့လိုက် file ကိုသွားလိုက် file researcher လိုက်အဆုံးအလို့ကျွန်တော်ဒီမှာ choose file ဆိုပြီးတော့တစ်ခုထပ်ပို့ပြီးတော့ရွေးလို့ရပြီเนาะအဆုံးအလို့ကျွန်တော်ဘာမပါဘူးလဲ multiple လည်းမပါဘူး file really ဟုတ်တော့မဟုတ်ဘူးပေါ့เนาะအဲ့တော့ဒီကတစ်ခုထပ်ပို့ပြီးတော့ရွေးလို့ရပြီ open ဆိုရင် two file select ဖြစ်နေပြီเนาะဟုတ်ပြီเนาะအခုကျွန်တော်အိမ်ကြီးကိုကျွန်တော်သုံးသွားမယ်တုံးပြီးတော့ဒီ file တွေအားလုံးကို php နဲ့လမ်းဖမ်းမယ်အရင်သင်ခန်းစာမှာတော့မိတ်ဆွေတို့ file တစ်ခုစီတိုင်းမှာ၎င်းရဲ့ array tempo ၎င်းမှာရှိတဲ့ file name file size file type temporary ဒီ name စဖြစ်အားလုံးရှိရတော့လေ့လာပြီအခုတော့ကျွန်တော် multiple file ဆိုတော့ပုံမှန်ထပ်ပို့ပြီးနည်းနည်းလေးရှုပ်မယ်ပေါ့ excel ဆိုပြီး dollar sign underscore posting လောက်လာရင် dollar sign underscore post လောက်လာရင်ဘာလို့လဲကျွန်တော်က submit button လေးယူနော် submit button လေးကို posting လောက်လာခဲ့ရင်ကျွန်တော်ကလှမ်းပြီးတော့ဒီလောက်ကိုလောက်တော့မယ်နော်အဲ့တော့ဘာလုပ်မှာလဲဆိုတော့ကျွန်တော်ကfile ဝင်လိုက်ယူမှာ dollar sign underscore dollar sign underscore findes files ဆိုပြီးတော့ကျွန်တော်ကဘယ် file လိုက်ယူမှာအဟဲ့ဒီကျွန်တော်ရဲ့ဒီ findes file ကိုလိုက် files ကိုလိုက်ယူမှာနော် files ကိုလိုက်ယူမယ်ပြီးရင်ကျွန်တော်သူ့ကို print r နဲ့ပဲအဖြေထုတ်ကြည့်အောင်မယ် print r ဆိုပြီးတော့ဒါ array နော် array ကိုအဖြေထုတ်ကြည့်ရအောင် okay အဲ့တော့မှာလိုက်ယူကျွန်တော်က head reset ချက်ချမယ်ပြီးရင်ဟို control z head reset ချက်ချမယ်ပြီးရင် choose file ဆိုပြီးတမူးနှစ်ခုယူလိုက်မယ်file နှစ်ခုယူလိုက်မယ်ပြီးရင် open လဲလိုက်မယ်ဒါဆိုရင်ကျွန်တော်တို့ array အနေနဲ့ submit button ဖြစ်နေတဲ့အကြောင်းမထုတ်ပေးသေးဘူး submit နေလိုက်ရင် constant of file exum file နဲ့ကျွန်တော်တို့ကလာပြီးတော့ single quote လေးမိသွားဟုတ်ပြီနော် okay ပြန်ပြီးတော့ကျွန်တော်တို့ hard reset ပြန်ချမယ်ပြီးရင်ကျွန်တော်တို့ choose ဆိုပြီးတော့ file နဲ့ file လုံးကိုယူထားမယ်ပြီးရင် open တစ်ချက်လုံးမယ် upload လုပ်ရင် array နှစ်ခုရလာလိုက်မယ် view page ဆိုမှာပထမ array က index 0က array အများကြီးပဲပြော name array မှာကြတော့data.png use.png type array မှာကြတော့ image.png image.png file file အတွက်ဆိုနှစ်ခုပြပေးရနော် temporary name မှာကြတော့ဒါ image.png အတွက်ဒါ sorry ဒါပထမတစ်ခုက data.png အတွက်ဒုတိယက use.png အတွက် error site က error မရှိဘူး error မရှိဘူးပြီးတော့ file site ကကြတော့ပထမ file က data.png က6980 use.png က63800 ထောင်နော်အာမိကပိုက်ကိုပြောတယ်နော်ဟုတ်ပြီနော်အဲ့တော့ဒီတမိုးနှစ်ခုလုံးရလာခဲ့ပြီအဲ့တော့တမိုးနှစ်ခုလုံးကျွန်တော်လူပင်ပတ်ချင်တယ်ဆိုတော့ဒီ file ကိုပြန်ကွဲထုတ်အောင်ပါကျွန်တော်နော်အဆုံးအမလူပင်ပတ်ချင်သူ့မှာနှစ်ခုပါလားတစ်ခုလည်းမဟုတ်တော့ဘူးအဲ့တော့ကျွန်တော်က for each eacg for each ဘာကိုခွဲထုတ်မှာလဲဆိုတော့ dollar sign underscore ရလာတဲ့ files file ရဲ့မှာတမိုးကတော့ကျွန်တော်ဘာလဲ files file နော်အဲ့တော့မှကျွန်တော်ဘာဖြစ်ခွဲထုတ်မှာလဲဆိုတော့ x ဆိုပြီးတော့ dollar sign dollar sign file ကိုခွဲထုတ်ကြည့်အောင်မယ်နော်နောက်မှကျွန်တော်နောက်တစ်ဆင့်ခွဲထုတ်မယ်ပေါ့ကိုကအလွယ်လေးအရင်လုပ်ကြည့်မယ်နော်အဲ့တော့ dollar sign file ရလာပြီဆိုကျွန်တော်အဲ့ dollar sign file ရဲ့တန်ဖိုးတွေကိုအဖြေထုတ်လို့ရပြီအခုဆိုရင် dollar sign file ရဲ့ကျွန်တော် name တွေကိုအဖြေထုတ်မယ်ဆိုရင်ဘာလို့ပြေးလိုက်အောင်လဲမလဲ name လို့ပြေးလိုက်အောင်ဟုတ်တယ်မလား name ကကြတော့ကျွန်တော်လူပင်းက2ချိန်ပတ်ပါလေ2ချိန်ပတ်တော့ကျွန်တော်တခု name နှစ်မျိုးထွက်လိုက်မယ်ကျွန်တော်က2ချိန်မဟုတ်လေထွက် read လောက်တက်ပုံပေါ့10ချိန်10ပေါ်တက်ပုံ10ခုရွေးရင်ဒီကောင်လူပင်း10ချိန်ပတ်ပြီးအလုံးလုံးလိုက်မယ်နော်အခုတော့ကျွန်တော်က hard reset တစ်ချက်ချနှစ်ခုပဲ file နှစ်ခုပဲရှိတော့အဲ့ file နှစ်ခုပဲယူလိုက်မယ် open နေလိုက်ရင် file နှစ်ခုရဲ့ upload နေလိုက်တာ ਨੇ file name ကိုကျွန်တော်မသိဘူးရနော် file name ကိုကျွန်တော်မသိဘူးဆိုတော့ဒါပြက်နာနေနေတက်တာနော် dollar sign file ရဲ့မှာ dollar sign file ရဲ့မှာ name ဆိုပြီးတော့ခေါ်ကြည့်တာမရရင်ကျွန်တော်ဘယ်လိုလူပဲပတ်လို့ရတယ်လဲဆိုတော့ဒီမှာလာပြီး temporary name ကိုပဲကျွန်တော်တို့ကထားလိုက်မယ်သူက temporary name ကနေလိုင်းယူရတာ哦အဲ့တော့ကျွန်တော်ကလာပြီးတော့ tmp underscore name ဆိုပြီးတော့ဟုတ်ရော file name ကမှ temporary name ကိုလိုင်းယူတယ်အဲ့မှာမှကျွန်တော်ဘာအနေနဲ့ယူလဲဆိုတော့ x ဆိုပြီးတော့ key ရဲ့ key ရဲ့ပြီးရင်ဒီမှာလာပြီးတော့ value value ရေယူမယ် value လို့ပြောရင်မိတ်ဆွေကိုရှုပ်သွားမယ် key ရဲ့ပြရမယ် value လို့ပြောရအောင် value value ရေလိုင်းယူထားမယ်အဲ့မှာကျွန်တော် key ရဲ့ဘာလဲတည်ချင်ဒီမှာ dot sign key key ကိုကျွန်တော်အဖြေထုတ်ကြည့်မယ် file နှစ်ဖိုင်ရှိရမလားပထမ file ကကျွန်တော် index number 0ဆိုတော့ key က0ပေါ့ဟုတ်ပြီနော်
But 2 year fine index number one, the key one, which will be a choose piame, much you will call not fine ever, my open line, key a zero net one, and make you do it. Zero one. Okay, you have value of Pito Jim, part from let the value of Pito Jimmy. That's why let's go on, nobody library can, I'm not, not fine, I'm not. Library can, being C, saving my heart research champion chart. Choose fine so we didn't find you may open a low line be upload at a comma value a tambourine name you for you know like all tambourine name I see a major like on key on tambourine name or dear tambourine name you know I can't do people you know if you told them lucky videos so you know a cool general about touching a letter or fine name you if you touch it oh you know and not my life I go so you know dollar sign underscore fire ma don't let me your beta data by it sorry why oh we good guy singago singago papi rale fine school lan pida lagong fine ma tambori nei ne lan ma lo chano wa song wa tambori oh sorry fine ne ya nei ne lan ma pyo da fine nei wo be lan yu me pyin tu ne ma chano wa be index le fine index ko chano pya da fine ta fine na fine thong fine chi ya no the lai de bon ma mu di ya ai key wo lan yu lan me ho bi no a so chano wa di ma le library kan lan yu me do so pyo library kan pyin semicolon de chap pe ဟုတ်ပြီနော်အခုကလမ်းပိုးလိုက်တဲ့ file နဲ့ file name ကိုလမ်းယူမယ်အဲ file ရအများကြီးရောအဲဆိုရင် bin index လဲဆို0 index 1 index ဆိုပြီးတော့ဒီ key ပြောင်းလဲနေ0 1ပုံမူတည်ပြီးကျွန်တော်ယူလိမ့်မယ်အဲ refresh လုပ်လိုက်ရင် data တော့ png နဲ့ choose တော့ png နောက်တစ်ခါကျွန်တော်မှာ choose ဆိုပြီးတော့ blank ပြီးရွေးပြမယ် open ဆိုရင် upload လုပ်တာနဲ့ data တော့ png နဲ့ use တော့ png ရလိမ့်မယ်နော်အဲဒီ temporary name ကိုမှကျွန်တော်ကဘာလုပ်လိုက်တာလဲ temporary name ညအများကြီးပေါ့အဲဒီမှာကျွန်တော် key value ခွဲထုတ်လိုက်တာ key ya index number တွေ value က file temporary ပေါ့နော်ဒီ temporary file name တွေပေါ့အဲ့တော့ temporary file name ကနှစ်ခုပဲရှိရဲ့ဘာကြောင့်လဲကျွန်တော်ကလည်းပုံနှစ်ပုံပဲရှိလို့နှစ်ပုံပဲတင်လို့အဲ့တော့ loop ပတ်ရဲ့နှစ်ချိန် loop ပတ်လိုက်မယ်၎င်း temporary file တွေကရလာတဲ့နေရာမှာကျွန်တော်ကရလာတဲ့ key တွေရမှာကျွန်တော် file name တွေကိုလည်းလမ်းယူပါတယ်နော်fine name เนี่ย key ပဲပြောလို့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်က .sign underscore fine ဆိုပြီးတော့ကျွန်တော် file တစ်ခုရှိရမလားအဲ့ဒါ file တစ်ခုကို key ရကြတော့ index number နဲ့တော့လीเนาะ fines ပြီးရင်ကျွန်တော်ဒီမှာကျတော့ဘာယူခြင်းလဲဆိုတော့ temporary name ကိုယူခြင်းလဲဟုတ်တယ်เนาะ file name ရမှာ temp underscore name ဆိုပြီးတော့ temporary name ကိုယူမယ်ပြီးရင်သူ့ကိုကျွန်တော်က index ပေးရတယ် index က key ကိုပဲလမ်းပေးထားလိုက် key က01ဆိုပြီး index ပြောင်းနေပါတယ်เนาะ key one key ပြန်ကြောင်း library လေးပေါ်လိုပဲခံလိုက်မယ်မလာပြီးတော့ library လေးခံလိုက်ဟုတ်ပြီနော်ပြန်ကြောင်းမှာ head researcher ပြီးတော့ပြန်ပြီးတော့ file တစ်ခုကိုပြန်ရွေးပြီးဖြည့်ထုတ်ခြင်းupload လုပ်တာ ਨੇ ဒါကပုံဒါက၎င်းရဲ့ temporary file name ဒါကကြောင့် use dot png ပုံဒါကကြောင့်၎င်းရဲ့ file name ဒီ use dot png တို့ data တို့ကဘယ်ရလာလဲအပေါ်ကကျွန်တော် name ကိုယူတဲ့အချိန်မှာလာတာဒီကကြတော့ temporary file name တွေကဘယ်ရလာလဲအောက်ကကျွန်တော် temp name ကိုယူတဲ့အချိန်မှာလာတာနော်โอเคနောက်တစ်ခုပါကျွန်တော်အဖြေထပ်ထုတ်အောင်ပဲကျွန်တော် copy ပဲကူးချလိုက်မယ် enter ခေါက်မယ်ပြီးတော့ temp name ယူပြီးွားရင်ဘာယူလို့မလဲဆိုတော့ name ရယ် site လည်းယူရအောင်နော်ကျွန်တော် site ကိုယူကြည့်မယ်ယူပြီးတော့မှအဖြေထုတ်ခြင်းcontinue ဆိုရင် data ပုံကျွန်တော်ပေါ်ကယူရဒီပုံပေါ့နော်ပြီးရင် temporary name ကကျွန်တော်ကျွန်တော်ဒုတိယယူတဲ့ data temporary name to index နဲ့ယူတာတတိယ site ကကျွန်တော်တတိယယူတဲ့ temp ပုံနော်ပြန်အဲ့လိုပဲကျွန်တော်နောက်တဲ့တပုံအတွက်လည်း name ရယ် temporary name ရယ် site ရယ်တွေ့လိမ့်မယ်နောက်တစ်ခုပါကျွန်တော် copy ထပ်ကူးချအောင်မယ်ဒီခေါက်ကြတော့ကျွန်တော်ကtype file type ကိုယူမယ်နော် enter ခေါက်ပြီးရင် file ရယ် type ကိုလမ်းယူမယ်နော် type ကိုယူဆိုပြီးတော့ကျွန်တော်မှ refresh လုပ်လိုက်မယ် continue လုပ်လိုက်ရင်ဆုံးဝယူထားတဲ့ data တွေက file name ရယ် temporary name ရယ် file site ရယ် file type ရယ်ပြရတာပထမတပုံအတွက်ဒုတိယတပုံအတွက်ကျတော့ file name ရယ် temporary name ရယ် file site ရယ် file type ရယ်ပြရနော်အခုကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ head research လိုက်မယ်ပြီးရင်ကျွန်တော်က choose ဆိုပြီး final file ကိုပြန်ရွေးမယ် open လုပ်လိုက်ပြီးတော့ add လုပ်လို့ရင်ပုံမှန်တိုင်းပဲပြန်ပေါ်နေလိမ့်မယ်နော်အခုကကျွန်တော်ဘာလုပ်ရှင်းတာလို့အဲ့ဒီတော့ current file တွေကိုဒီထဲနဲ့မြတ် file အားလုံးပေါ့ကျွန်တော်တကောင်ဟိုခဏ okay ဒီကောင်အဖြေထုတ်တာလည်းထုတ်ပေါ့ဗျာနော်ပြီးတော့ file တွေအားလုံးကိုရွှေ့တော့မယ်အဲ့တော့ move upload file ဆိုတဲ့ function ကိုခေါ်မယ်ပထမ parameter က temporary name ဆိုတော့ဒီမှာ temporary name ရဲ့ key ကိုကျွန်တော် dial line ယူတာဟုတ်တယ်မလားတစ် file ဒီရွှေ့ပါလေတစ်ခေါက် looping ပတ်ပြီးရအဲ့တော့ temporary name ဆိုတော့ကျွန်တော် .sign underscore file ရဲ့ file ရဲ့မှာကျွန်တော်လမ်းပိုးရဲ့ file ရဲ့ hey file ကျွန်တော်လမ်းပိုးရဲ့ file နော်အောက်မှာ name attribute လမ်းပိုးရဲ့ file နော်အဲ့ဒီ file ရဲ့မှာကျွန်တော်ဘာကိုလမ်းယူရမှာလဲ temporary name ကိုလမ်းယူရမှာအဲ့တော့tmp underscore name name temporary name underscore name ပေါ့ပြီးရင်ကျွန်တော်တို့နောက်မှာပါထည့်ပေးရအောင်လဲ key ပဲထည့်လို့မရဘူးဘာဖြစ်လို့လဲ file တစ်ခုတည်းရှိတာမဟုတ်ဘူးအဲ့တော့ key ကိုထည့်ပေးဒါဆိုရင်ရွှေ့မဲ့ file ကျွန်တော်တို့တိမ့်မဲ့ file ကိုကျွန်တော်တို့တီးွားပြီဘယ်လမ်းကြောင်းမှာတိမ့်ပါလဲဆိုကျွန်တော်အရင်သင်ခန်းစာအတိုင်းပဲ up ဒီကောင်ကျွန်တော် enter ခောက်ပြီးလဲဟို
อันนั้นเขาไม่เอาเพียงยาวนะเป็นแล้วเจ้ามาตีมาเลยตัวแต่มาแล้วเจ้าลาเชียนบีเลยเจ้าว่าแล้วเจ้ามาไปเลยตัว UBLODS อะไรตัวฟูราเรลดีฟูราเรลหรือเปล่านะดีฟูราเรลจะชี้ไฟล์นี้ครับพี่ท่านละไหมดีฟูราเรลช่วยไหมจันทร์รู้ว่าช่วยไหมในอาจารย์เป็นในเลยจันทร์รู้ส่งอันใดไหมตัวไซน์อันดับสกูอพอมาอีกอันใดไหมไฟล์มาชิวมาจันทร์รู้หน้าบูไลท์เฮลิไฟล์ไฟล์สเทกามาname ကိုယူမယ်ဒါပေမဲ့ file เนี่ยအများကြီးဆိုတော့ကျွန်တော်က index number ဘလောက်ကိုယူမလဲပြောပြရပါလေနော် name ကိုယူမယ်ပြီး index number ကြောင့်ဘလောက်လဲဆိုတော့ Harry ဘောက index number looping လုပ်ပြီးရလာတဲ့ key value ခွဲထုတ်လို့ရလာတဲ့ key tempo ကိုပေးလိုက်မယ်နော်ဟုတ်ပြီနော်အဲဒါဆို file တစ် file ရဲ့ name ကိုရမှာပေါ့ current looping ပတ်လို့ရလာတဲ့ file ရဲ့ name ကိုရလိမ့်မယ်ဟုတ်ပြီနော်အဲဒါမှာကျွန်တော် Harry set တစ်ချက်ပြန်ချမယ်ဒီမှာလဲ control z Harry x attack ပြန်ကြောဒီမှာတစ်ချက်ကြည့်ထား upload ထဲမှာဘာပုံမှမရှိဘူးเนาะအဲ့မှာကျွန်တော် choose ဆိုပြီးတော့ find the file ကို open ဆိုပြီးတော့ allow လုပ်လိုက်မယ်အခုကျွန်တော်ကစလုံးပေါင်းတစ်ခုမှားနေ dollar sign files file files file เนาะ okay မှာ harry set တစ်ချက်ပြန်ချမယ် oh control z harry set တစ်ချက်ပြန်ချမယ် choose ဆိုပြီးတော့ file နှစ်ခုရေးလိုက်မယ် open ဆိုပြီးတော့အဲ့လိုလုပ်လိုက်မယ်ဘာမှပြရမှာမတော်ဘူးဆိုတော့ move file လောက်တာအောင်မြင်သွားတယ်ပေါ့နော်အဲ့လက်တွေ့လာမှုတွေမှလာကြည့်ချင်း data ရဲ့ png ရဲ့ရောက်နေမယ်ပြန်ဖြတ်လိုက်မယ်နောက်တစ်ခေါက်ကျတော့ပြန်ဆန်းပြမယ်ဟုတ်ပြီနော်ဖြတ်လိုက်ပြီပြီးတော့ကျွန်တော်လာပြီးတော့ hard reset တစ်ချက်ပြန်ချပြန် choose ဆိုပြီးတော့ holding file နဲ့ file ကိုယူ open နေအဲ့လိုလုပ်လိုက်ရင်နှစ် file လို့အောင်မြင်သွားတယ်ဒီမှာလာကြည့်ရင်လည်း file နဲ့ file ဝင်လာတွေ့နေမယ်နော်အဲ့တော့ဒီတင်ကန်းတာကိုမိတ်ဆွေဖြည်းဖြည်းချင်းပြန်ပြီးတော့လေ့လာပါကျွန်တော်တို့မှကီးရင်နဲ့ယူတဲ့ပုံစံတွေပါတယ်နည်းနည်းများတော့တချို့မိတ်ဆွေကိုနားလည်ရနည်းနည်းခက်လိမ့်မယ်ဖြည်းဖြည်းချင်းလေ့လာရတော့သဘောပေါက်လာမယ်ကျေးဇူးများတင်ပါတယ် wifi.com/sandrico.org ပါ